Currently, the point name Kulu Achane Kanyira Mubono, the moti point my bare elevation or Tomiro, Sabe follow me at Chinemu Jonga Kayam Blue Lomless Reali Ultima. Sanjiao as Rotonotima point is she, pointing what through the point elevation to Tama the point along service poetchima pagin now the condo line or I mean some Tonya below Chinebono as Rotonotti at this service tier the cool the two lady of Tommy or Logia. Service property Genotima the service poet have or not the service poet area condo and trying a fall I man. As when Genotima point along Tommy or service poet are doing. I know the service property tier Genotia. Definition field option I'm not the Loginate elevation in the fatal talia total to the point who that might be the point at Jolene point you were fed up it up the point along paginess when Jales view not as such no what him a contour line or Miason Tonyati were loginess or I Hollywood no Samido service option here and Loluyana Lilatia. As a dear contour and try and get here navy generally point for like as the service timer the points route for regional time that's when a pion point in here. As a robot, modifying point shima move point shima as a tip point don't you as a team modifying change the elevation of individual service points. The modifying point nila don't below yan as a the modifying points modifying point you will don't says the point one to the marginal road the pion service point where at the low below yan as the don't says the point which the sheer near one a pion service point slap baby and that column being new elevation 300ဆိုပြီးတော့ရိုက်ထားလိုက်ဒါဆိုရင်ကျွန်တော်ဒီမှာ elevation 300ဖြစ်သွားတယ်အဲဆိုတော့ဒီမှာကျွန်တော်တို့ကဘယ် point က elevation 300ထားချင်တာလဲဆိုတော့မေးခွန်းတစ်ခုရှိတယ်အဲဒီဟာကိုဖြေနိုင်မှသာလျှင်ကျွန်တော်ဒီကိုသတ်မှတ်ချင်တဲ့အရာမှာဖြစ်တယ်เนาะအဲဆိုတော့ဒီမှာတော့ကျွန်တော် maximum elevation 300ပဲလိုချင်တာဖြစ်တယ်လို့ပြောတဲ့အတွက်ဒီ315 point ဒီက308 point နောက်ဒီမှာ330 point 316 point ပေါ့နော်အဲဒီဟာတွေကို slap ပေးပြီးတော့ enter ခေါက်လိုက်မယ်ပြီးရင်300လို့ရိုက်ထည့်လိုက်ပြီးရင် escape ပေါ့နော်ဒါဆိုရင်ကျွန်တော်ဒီမှာအမြင့်ဆုံး surface contour elevation 300ပဲဖြစ်သွားတာတွေ့ရလိမ့်မယ်အဲဆိုကျွန်တော်တို့ရဲ့ဒီ surface ကို surface property status မှာသွားကြည့်မယ်နော်အဲဆိုရင်ဒီက general ထဲမှာရှိမယ် general ထဲမှာ maximum elevation 300 minimum 285ပေါ့နော်အဲဆိုတော့ဒီ point တွေအားလုံးလည်းပါတာတွေ့ရမယ် surface elevation ကလည်းကိုကန့်သတ်ထားတဲ့အတိုင်းပဲ maximum 300ပဲဖြစ်နေမယ်နော်အဲဆိုတော့ဒီဟာကကျွန်တော်တင်နန်းသားဟောင်းတယောက်မေးတဲ့ဟာကိုလုပ်ပြထားတာဖြစ်တယ်ဒီဇင်ဘာ3ရက်နေ့မှာစမဲ့ Mastering Civil 3D Road Design Course ကိုတက်ရောက်ချင်တယ်ဆိုရင်စီရင်ပေးလို့ရပါပြီဒီဇင်ဘာ3ရက်4ရက်စနေနေ့ရက်တွေကိုညပိုင်းဓာတ်ရိုက် Zoom Live ကြပေးသွားမှာဖြစ်ပါတယ်
mastering တန်းဖြစ်တာကြောင့်ကျွန်တော်တို့ဒီဈေးကတော့ကျွန်တော်ပို့ယူထားပါတယ်ပြီးတော့လည်း တိုက်ရိုက် zone live ဖြစ်တဲ့အတွက်ကျွန်တော်တို့သင်တန်းကြီး2သိန်းခွဲဖြစ်ပါတယ်ဘာတွေပါမလဲဆိုတော့ကျွန်တော်တို့ဒီ user interface ကနေစပြီးတော့ကျွန်တော်တို့ဒီ plan profile အတွက်လိုအပ်တဲ့ tool တွေကိုအကုန်ပြည့်ပြည့်စုံစုံလေ့လာမှာဖြစ်ပါတယ်ကျွန်တော်တို့ဒီ corridor modeling မှာဆိုရင်လည်းအဆင့်မြင့်ပိုင်းဖြစ်တဲ့ intersection point နောက်ဒီ roundabout ဆိုရင် corridor modeling မှာအဆင့်မြင့်ဆုံးလို့ပြောလို့ရပါတယ်ပြီးရင်ဥမာကျွန်တော်ဒီ freeway လိုမျိုးပေါ့ slip lane ထည့်ချင်တယ်ဆိုရင်လည်းသူနဲ့ပတ်သက်တဲ့အားလေးတွေပါကျွန်တော်ဒီသင်ကြားပေးသွားမှာဖြစ်ပါတယ်တကယ်လို့သင်တန်းကြီးကို2ရက်ခွဲသွင်းမယ်ဆိုရင်လည်းလက်ခံပေးသွားမှာဖြစ်ပါတယ်ကျွန်တော်ဒီ business corridor modeling ပြီးသည့်အထိပထမတစ်ရက်သွင်းထားမယ်နောက် business corridor modeling ပြီးသွားရင်နောက်တစ်ရက်ကိုထပ်မံသွင်းကြမှာဖြစ်ပါတယ် mastering တန်းဖြစ်တာကြောင့်ကျွန်တော်တို့ဒီတက်ရောက်မဲ့လူများအနေနဲ့ကျွန်တော်ဒီ Civil 3D software နဲ့ရင်းနှီးဖို့လိုအပ်ပါတယ်ကျွန်တော်တို့ဒီ business corridor modeling အဆင့်ကိုလေ့လာပြီးသားလူဒါမှမဟုတ်ကျွန်တော်တို့ဒီ AutoCAD ကိုအသုံးပြုနိုင်သူအသုံးပြုဖို့သူဖြစ်ဖို့လိုအပ်ပါတယ်အထူးအစီအစဉ်အနေနဲ့ page ကို like လုပ်ထားပြီးတော့ယခု post ကိုငွေချင်းတယောက်နဲ့တက်တွဲပြီး public နဲ့ share ပေးမယ်ဆိုရင် 2% discount ပေးသွားမှာဖြစ်ပါတယ်ငွေချင်း9ယောက်အထိတက်တွဲပြီးတော့ maximum 10% အထိ discount ရယူနိုင်ပါတယ်အဲဒါကြောင့်စိတ်ဝင်စားတဲ့ငွေချင်းတွေရှိခဲ့ရင်သိရအောင် comment မှာ mention ခေါ်တာမျိုး share ပေးတာမျိုးပြုလုပ်ပေးကြဖို့မေတ္တာရပ်ခံအပ်ပါတယ်အဆုံးထိကြည့်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ